အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona အသင်းကတော့ဟိုတနေ့က Juventus ကိုအဝေးကွင်းမှာနိုင်လိုက်ပြီးတဲ့အချိန်မှာကလပ်သင်းဘက်ကကောင်းသတင်းတွေစတင်ဇက်တိုက်ကြားရပြီလို့ပြည်သက်တွေကတော့မျှော်လင့်ထားတယ်ဒီအချိန်မှာကလပ်သင်းကတာဝန်ရှိသူတွေကသူတို့ရဲ့အဓိကတိုက်စစ်မှုမက်ဆီကိုစာချုပ်တိချုပ်ဆိုနိုင်ပြီးတော့နုကတ်မှာကစားမပွားကုံဆုံးတဲ့ထိဆက်ထားဖို့အလိုရှိနေတယ် Daily Telegraph သတင်းစာရဲ့ဖော်ပြချက်အရလာမဲ့ဥက္ကဋ္ဌရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့သူတွေအားလုံးဟာမက်ဆီဆက်နေဖို့ကအတမတ်တိတာဂက်ဖြစ်ထားနေပါတယ်ဒီနေရာမှာဘာဆိုနာဥက္ကဋ္ဌရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ဖို့လုပ်နေတဲ့ထဲကတယောက်ဖြစ်တဲ့ Vita Font ကတော့တကယ်လို့များသူတာဥက္ကဋ္ဌယာဒူရခဲ့မယ်ဆိုရင်ဘာဆိုနာအသင်းကို Guardiola ကိုပြန်ခေါ်ပေးမယ် Javi ကိုခေါ်ပေးမယ် Pio ကိုခေါ်ပေးမယ်ဆိုပြီးသူပြောထားလို့ Messi ကိုလည်းအသင်းမှာကာလရှည်ကြာဆက်နေသွားဖို့နဲ့ Iniesta ကိုပါခေါ်ယူပေးမယ်ဆိုပြီးတော့ပြောထားတယ်ဆိုတော့ကစားမဟောင်းတွေကိုခေါ်ပြီးတော့ကလပ်အသင်းကိုအသစ်ကပြန်ဆခြင်းတဲ့သဘောနဲ့သူ့အနေနဲ့မဲဆွယ်စီးရုံနေတယ်လို့ဆိုပါတယ်။ဒဏ်ရာပြဿနာတွေများစွာရရှိနေတဲ့လီဗာပူးအသင်းကလည်းဒီ Virgil van Dijk ဒဏ်ရာသွားတဲ့အချိန်မှာသူတို့အနေနဲ့စောင်းရံဒီကာလာကိုအထူးကတိတ်မစင်စားထားပေမဲ့ Fabinho ရောဒဏ်ရာရနေတဲ့အချိန်တစ်ဖက်မှာလည်းဂျိုးမာတစ်ဒဏ်ရာရသွားတော့စောင်းရဒီဈေးကွက်ကိုသူတို့ပြန်ပြီးဝင်ဖို့လုပ်နေတယ်။အဲ့ဒီချိန်မှာလီဗာပူးဘက်ကစောင်းကြည့်နေတဲ့သူကလက်ရှိဘိုင်မြူနစ်အသင်းရဲ့နောက်ခံလူဒါဗစ်အာလာဘာပါအာလာဘာကိုတိုင်ကဘိုင်မြူနစ်အသင်းနဲ့စာချုပ်တိကိစ္စကို3ကြိမ်တိုင်အေဂျင့်ဖြစ်သူနဲ့ဆွေးနွေးခဲ့ပြီးအာလဘာရဲ့အေဂျင့်ဖြစ်သူကိုယ်တိုင်ကသူ့ရဲ့ကစားမဟာလောက်ခလာစာတစ်နှစ်ကိုယူရို30ရကြည်နေဆိုပြီးတောင်းဆိုထားတယ်။ဘိုင်ယန်ဘက်က15သန်းထိတိုးပေးပေမဲ့အဆင်မပြေတဲ့နောက်ပိုင်းမှာအခုနောက်ဆုံးမှာယူရို30မပေးနိုင်လို့ကစားမကိုယ်တိုင်ကလာမယ့်နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုရမယ်။လီဗာပူးအနေနဲ့စောင်းရသည့်ဈေးကွက်ထဲကအာလဘာကိုအရာခေါ်ယူဖို့ကြိုးပမ်းလျက်ရှိနေတဲ့အခုဂျူဗန်တက်စ်ကရလက်တွေဇက်တိုက်ဆိုးနေတဲ့သူတို့ရဲ့နီးပြအန်ဒရီဖီယာလိုကိုဆက်ပြီးတော့တာဝန်ပေးသွားမယ်ဆက်ပြီးတော့ဒီထောက်ခံပေးသွားမယ်လို့ဆိုထားတယ်ဂျူဗန်တက်စ်ရဲ့အသင်းပိုင်ရှင်ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကအန်ဒရီဖီယာလိုဟာကလပ်အသင်းရဲ့စီနီယာကစားမတစ်ယောက်ဖြစ်ခဲ့ဘူးသလိုအသင်းရဲ့ dressing room မှာအရန်ကိုအရေးပါတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်မယ်ဒါပေမဲ့သူ့အနေနဲ့တကယ်လို့ဒီလိုရလက်ပိုင်းနဲ့ဆိုးဝါးမှုဟာနိုဝင်ဘာလအထိရှိလာခဲ့မယ်ဆိုရင်တော့နီးပြဟောင်းဖြစ်တဲ့ Max Allegri နဲ့ပြန်လဲအစားထိုးသွားပွဲရှိတယ်ဆိုပြီးအီတလီမီဒီယာတွေမှာလည်းဖော်ပြထားတယ်။နောက် Juventus အသင်းဟာအချိန်နဲ့မှာပဲဆောင်းရသည့်ဈေးကွက်အတွင်းမှာကစားမအသစ်တချို့ကိုခေါ်ယူဖို့ပြင်ဆင်နေတဲ့အချိန်အဲ့ဒီထဲမှာ Real Madrid ရဲ့တောင်ပန်ကစားမ Isco လည်းပါတယ်။ကွင်းလင်မှာရောတောင်ပန်မှာပါကောင်းကောင်းကစားနိုင်တဲ့ Isco ကိုလက်ရှိနေထားရ Juventus အသင်းကစောင့်ကြည့်နေပြီးယူရို40လောက်နဲ့ခေါ်ခြင်းနဲ့ Real Madrid ရဲ့နီးပြZidane နဲ့လည်းအဆင်မပြေတဲ့အတွက်ကြောင့်သူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အချိန်မှာEverton တို့ Sevilla တို့အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Juventus ကတော့ Isco ကိုခေါ်ချင်နေတယ်။ဒီချိန်ထဲမှာပဲ Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကထိပ်တန်းကလပ်တွေနဲ့တော်တော်လေးသတင်းတွေထွက်နေပေမဲ့အခုနောက်ဆုံးမှာတော့ Russia ကလပ် Zenit အသင်းကသူ့ကိုခေါ်ယူဖို့ဆွေးနွေးလျက်ရှိနေတယ်။ Zenit ကသူတို့ရဲ့နီးပြယာဒူးနေရာအဖြစ် Pochettino ကိုကမ်းလှမ်းထားသလိုလောက်ခလာစာကိုလည်းအများကြီးပေးထားတယ်။ Russia media တွေရဲ့အဆိုအရ Mauricio Pochettino တယောက် Russia ကိုပြောင်းရွှေ့ပြီးတော့ Zenit နီးပြအဖြစ်လုပ်ပိုင်ဖို့တော်တော်လေးကိုနီးစပ်နေတယ်လို့ဆိုထားပါတယ်။တခါ Serie A ကလပ်အင်တာမီလန်အသင်းကလည်းတိုက်စစ်ပိုင်းမှာလူကာကူနဲ့လိုတာရိုမာတီနက်စ်နှစ်ယောက်ရှိနေတဲ့ဂျားတွေကနောက်ထပ်တိုက်စစ်မှုတစ်ယောက်ကိုလိုချင်တယ်လို့ဆိုတဲ့သူဖြစ်အန်တိုနီယိုခွန်တေကပါမာအသင်းရဲ့တိုက်စစ်မှုအာဆနယ်နဲ့အိုင်ဘရီကိုတိုက်စစ်မှုဟောင်းဂျိုဗီညိုကိုခေါ်ချင်တယ်ဂျိုဗီညိုကိုရိုင်ကလက်ရှိမှာ33နှစ်ရှိပြီးတော့ CDA မှာပါမာအသင်းနဲ့စာချုပ်တတန်2နှစ်ကျန်သေးတယ်ဒီလို33နှစ်ရွယ်ရှိတဲ့ဝါရင်တိုက်စစ်မှုကိုကလပ်အသင်းကိုခေါ်ယူပြီးတော့ခုနကလိုတာရိုမာတီနက်စ်တို့လူကာဂူတို့ကို pressure ပေးတဲ့ဘက်ကက်တိုက်စစ်မှုတယောက်ဖြစ်သူကလိုချင်နေတာပါရလက်ဒီဇက်တိုက်ဆိုးနေတဲ့ဇီနီဒီဇီဒန်ရဲ့အသင်းကို Real Madrid နီးပြဟောင်းဘန်ရှူစတာကဝေဖန်လိုက်တယ် Real ကလီကိုဗစ်ကာလမတိုင်ခင်မှာဖြစ်ခဲ့တဲ့ခြေစွမ်းအတိုင်းခုချိန်ထိရတန်လည်းမမိသလိုအဆအဆရာအားနည်းမှုတွေကြားထဲမှာရလက်ဒီဆိုးနေတဲ့အကြောင်းကိုပြောခဲ့တယ်ဒီထက်ပိုပြီးတော့ပြောင်းလဲမှုတွေကိုမလုပ်ရင်တော်တော်လေးကိုအခြေအနေဆိုးသွားနိုင်တယ်ဆိုပြီးတော့သူကသတိပေးထားတာပါ Real Madrid အသင်းအနေနဲ့နောက်ခံလူစာဂျို Ramos ကိုတက်တန်းတိုးဖို့လုပ်နေပေမဲ့တနစ်ထက်ပုံမပေးဘူးဆိုပြီးပြောထားတယ် Ramos ကိုတိုင်ကအနည်းဆုံး2နှစ်လိုချင်တယ်34နှစ်ရွယ်ရှိတဲ့နောက်ခံလူကိုအရင် Real Madrid အသင်းရဲ့နီးပြဟောင်းနေနဲ့ပြည်သက်တွေအားလုံးကသူ့အနေနဲ့ကစားမပွားကုံဆုံးဖို့ကိုအားလုံးကအလိုရှိနေကြပါတယ်ဒါပေမဲ့ Florentino Perez ကတော့သူတို့2004ခုနှစ်မှာယူရို28တန်းနဲ့ခေါ်ခဲ့တဲ့သူ့ကိုကလပ်အသင်းအနေနဲ့တစ်နှစ်စာချုပ်တာအများဆုံးသက်တမ်းတိုးဖို့ပြင်ဆင်ထားတယ်လို့ဖော်ပြထားတယ်ဒါကြောင့် Paris Saint-Germain တို့ Juventus တို့လိုအသင်းတွေကတကယ်ဝါရင်နောက်ခံလူ Ramos ကိုခေါ်ဖို့စိတ်ဝင်စားနေကြတာပါနောက် PSG အသင်းကလက်ရှိ AC Milan အသင်းရဲ့နံပါတ်1ဂိုးသမားဖြစ်လို့အီတလီရဲ့နံပါတ်1ဂိုးသမား
မှာဖြစ်တဲ့ဒူနာရူမာကိုခေါ်ခြင်းနဲ့ဒူနာရူမာက2021မှာပဲစာချုပ်တက်တန်းကုံဆုံးတော့မယ်အေဂျင့်ဖြစ်သူမီနိုရီယိုလာနဲ့ AC မီလန်ကြားမှာဆွေးနွေးမှုကလက်ရှိချိန်ထိတော့သွားနေတော့မယ်တကယ်လို့များအဆင်မပြေဖြစ်ရင် PSG အသင်းကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေတာပါဒါက AC မီလန်အသင်းဟာ Real Madrid ကအငှားနဲ့ခေါ်ထားတဲ့ Brian Diaz ကိုအပိသက်ဝယ်ဖို့လုပ်နေပြီအီတလီသတင်းစာမခိုင်ဒိုရဲ့ဖော်ပြချက်အရဒီ Brian Diaz ကိုယ်တိုင်က Real Madrid မှာပြန်ပြီးတော့ပုံမှန်နေရာမရမဲ့အတူတူ AC မီလန်အသင်းမှာကာလာရှီချာစာချုပ်ချုပ်ဆိုပြီးတော့အပိသက်ပြောင်းရွှေ့ဖို့ကိုအလိုရှိနေတယ်အာဆင်အသင်းကသူတို့ရဲ့လူငယ်ကစားမ Rhys Nelson ကိုအငှားချဖို့ကြိုးပမ်းခဲ့ပေမဲ့ကလပ်သင်းကကြိုးပမ်းမှုကအဆင်မပြေပဲကစားမကိုယ်တိုင်ကညှင်းဆန်ပြီးတော့မြောက်လန်ဒန်ကလပ်မှာပဲဆက်နေပြီးအသင်းမှာပုံမှန်နေရာရဖို့ကြိုးပမ်းသွားမယ်ဆိုပြီးတော့ပြောထားတာတွေ့ရတယ်ဒါကြောင့် Rhys Nelson ကကလပ်အသင်းကနေအငှားမထွက်ဘဲနဲ့အသင်းမှာဆက်ရှိနေတာပါနောက်ခံလူမူစတာဖီကတော့ကလပ်သင်းရဲ့စာချုပ်သစ်ကမ်းလှမ်းမှုကိုညှင်းဆန်ပယ်ချပြီးအသင်းပြောင်းမယ်လို့မီဒီယာတွေမှာဖော်ပြနေပေမဲ့အခုလောလောဆယ်မှာ London Evening Standard သတင်းစာရဲ့အဆိုအရမူစတာဖီဟာ report တွေအရစာချုပ်သစ်ကိုညှင်းဆိုတယ်လို့ပြောထားပေမဲ့သူ့အနေနဲ့လန်ဒန်မှာဆက်ရှိခြင်းနဲ့ Emirates မှာဆက်ရှိခြင်းဆိုပြီးတော့ဖော်ပြထားတာတွေလည်းရှိတယ်ဆိုတော့မူစတာဖီရဲ့အနေထားကမရေရာမသေးချာမှုတွေရှိနေတာပါလက်ရှိမှာတော့မီကေအာတီတာကိုယ်တိုင်ကလူငယ်ကစားမလေးဝီလီယံဆလီဘာကိုယူရိုပါလီလူစင်မှာမထည့်သွင်းခဲ့မိတဲ့အတွက်သူ့အနေနဲ့နောင်တရနေတယ်လို့ပြောထားတယ်အက်တလက်တီကိုမက်ဒရစ်အသင်းကတော့လက်တလုံးမှာသောမတ်ပါတီနေရာမှာအစားထိုးမဲ့ကစားမကိုရှာဖွေနေတာကအခုလေကြီးခက်ခဲနေတော့မယ်သူတို့လိုချင်တဲ့ဗလက်ဆီယာရဲ့ကွန်ဒိုဘီယာကိုခေါ်ယူဖို့ကြိုးပမ်းနေတယ်နိုဝင်ဘာ9ရက်နေ့မှာသူတို့ကိုတလအချိန်ပေးထားတဲ့အပြောင်းရွှေ့အတွက်အသေးအံကြိုးပမ်းနေရတယ်ကွန်ဒိုဘီယာကိုတော့အက်တလက်တီကိုမက်ဒရစ်အနေနဲ့ယူရိုတန်း30လောက်ရန်ရနိုင်တဲ့28နှစ်ရှိတဲ့အဲ့ကစားမကိုအက်တလက်တီကိုမက်ဒရစ်ကဗလက်ဆီယာနဲ့ဆက်ပြီးဆွေးနွေးနေဆဲဖြစ်ပြီးတကယ်လို့အခွင့်အရေးရရင်တော့အရာခေါ်ယူဖို့ကြိုးပမ်းနေတာပါနောက်မန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကဟိုတနေ့က RB Leipzig နဲ့ပွဲမှာပယ်နတီရခဲ့တုန်းကဘာကြောင့်အန်တိုနီမာရှယ်ကန်ခဲ့လဲမာကတ်ဝက်ရှိုးကဘာကြောင့်ဟတ်ထရစ်ရတာကိုမကန်ခဲ့လဲဆိုတဲ့အကြောင်းကိုသူရှင်းပြတယ်အဲ့ပွဲမှာမန်ချက်စတာယူနိုက်တက်ရဲ့ first choice ပယ်နတီထိကာကဘရူနိုဖာနန်ဒက်စ်ပါလက်ရှိချိန်ထိပြီးတော့မှမာကတ်ဝက်ရှိုးကနောက်ပိုင်းမှာအလှည့်ကျကန်တဲ့အပိုင်းလေးတွေတွေ့တယ်အန်တိုနီမာရှယ်ကတော့ကန်တဲ့အပွဲတွေကသူတို့မပါတဲ့ခါမှာကန်ရတယ်ဒီအဲ့ပွဲမတိုင်မီမှာဆိုရှာကဂိုးရမှယုံကြည်မှုပိုတက်လာနိုင်မဲ့ကစားမတွေဖြစ်ကြတဲ့အန်တိုနီမာရှယ်နဲ့ဖောပါကိုပွဲအတွင်းမှာရလာခဲ့တဲ့ပန်တီရရင်ဘရူနိုဖာနန်ဒက်စ်ကိုရက်ရှ်ဝိုရောမကန်နဲ့သူတို့နှစ်ယောက်ပဲကန်ဆိုပြီးသတိပေးသူကြိုပြောထားတယ်အထူးဖြင့်ဖောပါကိုအရင်ကန်ခိုင်းတယ်တကယ်တော့ဖောပါကအဲ့အချိန်မှာဖောပါမရှိတော့တဲ့အတွက်တကယ်တမ်းပန်တီရတဲ့အခါမှာရက်ရှ်ဝိုဟာဟတ်ထရစ်ရဖို့အခြေအနေရှိပေမဲ့အန်တိုနီမာရှယ်ကဆိုရှာပြောကြားထားတဲ့အတွက်သူကိုယ်တိုင်ကန်ခဲ့တဲ့အကြောင်းကိုဆိုရှာကပြောခဲ့တာပါနောက်တစ်ခုကတော့အခုမန်ချက်စတာယူနိုက်တက်ရဲ့ဂိုးသမားဆာဂျီယိုရိုမက်ရိုကတော့သူ့ရဲ့အာဂျင်တီးနားကလပ်ဟောင်းကသူ့ကိုပြန်လာဖို့ကမ်းလှမ်းနေပါပြီ33နှစ်ရွယ်ရှိတဲ့အာဂျင်တီးနားဂိုးသမားဟောင်းကတော့ United မှာဥရောပလူစင်းမှာရော Premier League လူစင်းမှာပါမရွေးချယ်ခံရတဲ့အတွက်ကြောင့်အသင်းကထွက်ခွာဖို့ကြိုးပမ်းနေတဲ့ Romero ကိုခေါ်ခြင်းတဲ့ကလပ်ဒီအများကြီးတဲ့သူ့ရဲ့ကလပ်ဟောင်းကလောက်ခလာစားတာရှော့ယူမယ်ဆိုရင်သူတို့အသင်းကိုပြောင်းဖို့ welcome ဖြစ်တယ်ဆိုပြီးပြောထားပါတယ် Chelsea အသင်းမှာလည်း penalty ပြဿနာတစ်ခုရှိနေတယ်ဒါကလမ်ဘတ်ကအရင်တုန်းက Chelsea ရဲ့ first choice penalty taker ဖြစ် Eden Hazard အမြဲတမ်းကန်ခဲ့လို့ Hazard ကတုံလွဲခဲ့တယ်ဗျဒီလိုမျိုး 100% နီကောင်း penalty သွင်းနိုင်တဲ့ကစားမမျိုးကို Chelsea ဘက်က penalty taker ပြပေးထားရမှာ Jorginho ကအဲ့တာဝန်ကိုအကောင်းဆုံးထမ်းဆောင်နေတယ်ဒါပေမဲ့ကန်အားလော်စရာပဲ Liverpool နဲ့ပွဲမှာရောဟိုတနေ့ကပွဲမှာပါ penalty 2ချိန်လွဲပြီးတဲ့အချိန်မှာဂျော်ဂျင်ညိုဘောကိုမေးခွန်းထုတ်နေခဲ့တယ်ဒါပေမဲ့လမ်ဘတ်ကတော့ဂျော်ဂျင်ညိုရဲ့ quality နဲ့ဂျော်ဂျင်ညိုရဲ့ penalty ကန်သွင်း style ကိုလည်းသူ့အနေနဲ့အပြည့်မမြင်ဘူးပေါ့ဒါပေမဲ့အနာဂတ်မှာတော့ penalty taker တယောက်ပုံမှန် regular ဝင်အောင်သွင်းနိုင်တဲ့ကစားမတယောက်ကိုတော့သူ့အနေနဲ့ပြောင်းလဲဖို့စဉ်းစားနေတယ်ဒါပေမဲ့အခုလောလောဆယ်မှာတော့ဂျော်ဂျင်ညိုကိုပဲ penalty ကန်ခွင့်ပေးထားတယ်ဆိုပြီးတော့သူပြောထားတယ် Chelsea အသင်းက clean sheet ဇက်တိုက်ရနေတဲ့ဂိုးသမားမန်ဒီကိုချီးကျူးနေကြလို့ခံစစ်ပိုင်းက Zuma နဲ့ Rudiger အတွဲကဒီတစ်ပတ်မှာ Thiago Silva ကြောင့်ပြန်ပြီးပြတ်သွားနိုင်တယ် Silva ကို Chelsea ကအနားပေးထားတဲ့အတွက်ကြောင့် Thiago Silva နဲ့ Rudiger လည်းထွက်လာနိုင်လို့ Thiago Silva နဲ့ Zuma ပဲလည်းထွက်လာနိုင်တယ်လို့သတင်းတွေမှာတော့ဖော်ပြထားပါတယ် Premier League Club Newcastle အသင်းကိုပြီးခဲ့တဲ့နွေရာသီတုန်းက Saudi အသင်းပိုင်ရှင်တွေကပေါင်တန်း300နဲ့ဝယ်ဖို့ကြိုးပမ်းမှုကတော်တော်ကိုအခြေအနေကောင်းခဲ့ပြီးမှနောက်ဆုံးမှာပြဿနာတွေများစွာနဲ့အဆုံးသတ်သွားတယ်ဒါပေမဲ့အခုချိန်ထိ Newcastle အသင်းကိုပေါင်တန်း300နဲ့ဝယ်ယူမှုကအပြီးမပြတ်သေးဘူးထပ်ပြီးဖြစ်ပေါ်လာပွဲရှိတယ်အခွင့်အရေးရှိသေးတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတဲ့ Newcastle ပြည်သက်တွေကတော့
Mike Ashley လက်ထဲကနေလွတ်ပြီးတော့အသင်းကိုဝယ်ယူတဲ့ယင်းနှမြုပ်နှံမှုအသစ်တစ်ခုပဲဖြစ်ဖြစ်ရေနံတထေးတွေအာရက်ကဘာကတထေးတွေဝယ်ယူတာကိုသူတို့ကမျှော်လင့်လျက်ရှိနေတယ်။နောက်ပြီးခဲ့တဲ့ဘက်ကအဘူဒါဘီမှာထိုးသက်ရှင်ပြိုင်ခဲ့တဲ့ UFC ရဲ့254ပြိုင်ပွဲကခပီးနဲ့ Justin Gaethje ရဲ့ပွဲမှာအမေရိကန်နိုင်ငံတွင်းမှာအပိုရုပ်တံကြည့်ရတဲ့ Pay-per-view system နဲ့သူတို့ရောင်းချခဲ့တဲ့အခါမှာစုစုပေါင်း6,900,000ခွဲပဲရတယ်။ဒါဟာ2020ခုနှစ်မှာကျင်းပခဲ့တဲ့ UFC ပွဲတွေထဲမှာပြစ်စမမြောက်အများဆုံးပွဲပဲမှတ်တမ်းဝင်နေအများဆုံးပွဲအဖြစ်မှတ်တမ်းတင်ထားတာတွေအများကြီးရှိတဲ့အထက်မှာ Kamaru Usman နဲ့တစ်ဖက်က Masvidal တို့ရဲ့ပွဲက 1.3 million ထိ Pay-per-view ရောင်းခဲ့ရပြီးတော့တစ်ဖက်မှာ Conor McGregor နဲ့ဒီ Donald Cerrone ကတသန်းကျော်ထိရောင်းရတယ်အခုခါပိပွဲကအခု6,900,000ခွဲဆိုတာတော်တော်ကိုနေတယ်ဒါသူတို့ရဲ့ standard အရာJustin Gaethje နဲ့ Tony Ferguson ပွဲတော်မှာခပီပွဲထက်ပိုများတယ်။ဒါ Pay-per-view ကို UFC ကထုတ်ပြန်ကြေညာခဲ့တာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။